healthy living with ensure ကျန်းမာရေးဆွေးနွေးပွဲလူကြီးမိဘများအတွက်နှစ်သစ်အတားအကျန်းအထိမ့်မှတ်ဖြင့် healthy living with ensure ကျန်းမာရေးဆွေးနွေးပွဲကိုမြန်မာပလာဇာတွင်စီကားတိုက်မဲ့စွာကျင်းပခဲ့ပါတယ်ရှေးရိုးဆွဲကြီးတဲ့မြန်မာနိုင်ငံမှာတော့အမျိုးသမီးအများစုဟာအိမ်တော်မှုကိစ္စနဲ့ဘဝတစ်ခုလုံးကုန်ဆုံးသွားတတ်ပြီးဒီလိုအခြေအနေကိုအမျိုးသမီးတွေကိုယ်တိုင်ကလည်းကြည်ကြည်နက်နက်ကြီးခံယူထားကြပါတယ်နောက်ပိုင်းမှာတော့တိုးတက်ပြောင်းလဲလာမှုတွေနဲ့အတူအမျိုးသမီးတွေဟာလည်းယောက်ျားတွေနဲ့ရင်မောင်တန်းဖို့စိတ်အားထက်သန်လာကြပေမဲ့သူတို့အတွက်တွန်းအားတစ်ခုအဖြစ်ခွန်အားဖြစ်စေမဲ့ပတ်ဝန်းကျင်နဲ့အထောက်ပံ့တွေကတော့လိုအပ်နေသေးပါမြန်မာနိုင်ငံကအမျိုးသမီးတွေအနေနဲ့တကူတော့စီးပွားရေးလုပ်ငန်းတည်ထောင်ပြီးအမိအခိုကင်းကင်းနဲ့ရပ်တည်ဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ပါဘူး Digital Marketing လုပ်ငန်းလုပ်ကိုင်နေတဲ့မဆန်နီစိန်သိန်းကတော့သူမရဲ့အတွေ့အကြုံအရအမျိုးသမီးတွေဥဆောင်ပြီးလုပ်တဲ့လုပ်ငန်းတစ်ခုမှာအမျိုးသားအများစုစီကအစိုးမြင်တဲ့တုံ့ပြန်မှုတွေရခဲ့ဘူးတဲ့အကြောင်းအခုလိုပြောပြခဲ့ပါတယ်အခက်ကတော့အများများရဲ့ကိုဘာလို့လဲဆိုဒီ technology industry မှာလောက်တာဖြစ်သွားတယ်အဲပြီးတော့ main clear rule မြင့်တင်တာဖြစ်တဲ့အတွက်အများဆုံး negative feedback ရတာရောက်စားလေးတွေဆီရရပါတယ်ဒီ startup ဒီ small business တွေကလည်းအဲ့လိုမျိုးပါပဲဒီ main ကဥဆောင်နေဖြစ်တဲ့အနည်းဆုံး employee ကအဆောပါနော်ပြန်ညီမတို့ငယ်သေးတယ်ငယ်သေးတော့ခန့်ခန့်ညာညာလူကြီးမဟုတ်တဲ့အတွက်လည်းသူတို့ကတောက်ဖြစ်တယ်ပေါ့နော်ဒီကသူတို့ပြောအောင်မှန်ပါမလားတကယ်ဦးဆောင် leadership ကိုလုပ်နိုင်ပါမလားဆိုတော့ဟိုပြန်ကြည့်ချင်းခံရတဲ့ဟာမျိုးတွေကအခုဒီကြုံတွေ့နေရတဲ့အခက်အခဲပါပဲရှင် Women in Business and Leadership Conference မှာတော့လက်ရှိပြည်တွင်းစီးပွားရေးနယ်ပယ်မှာအောင်မြင်နေတဲ့သူတွေနဲ့မြန်မာအမျိုးသမီးစီးပွားရေးလုပ်ငန်းရှင်အဖွဲ့ချုပ်ကသူတို့ရဲ့ဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေကိုစိတ်သက်ခွန်အားဖြစ်စေဖို့ရည်ရွယ်ပြီးဝေမျှခဲ့ကြသလိုအမျိုးသမီးတွေရဲ့ဦးဆောင်မှုနဲ့ပတ်သက်တဲ့ကဏ္ဍတွေစီးပွားရေးဆိုင်ရာကိစ္စတွေကိုလည်းအမျိုးသမီးလုပ်ငန်းရှင်ပညာရှင်တွေကပို့ချပေးခဲ့ပါတယ်ဒီပွဲကိုတော့အမျိုးသမီးအများစုတက်ရောက်ခဲ့ကြပြီးစုစုပေါင်းအယောက်400နီးပါးအထိရှိခဲ့ပါတယ်အရင်နှောင်းကဆိုရင်ဌာနဆိုင်ရာတွေမှာအမျိုးသမီးတွေကိုညွှန်ချုပ်နေရပေးဖို့ဟိုတောင်တုံ့ဆိုင်နေတာဖြစ်ပေမဲ့အခုအစိုးရကတော့အမျိုးသမီးတွေကိုနေရာပေးလာတာတွေးရတယ်လို့ဆိုလာသူကဒေါ်လှဝရီပါတစ်ချိန်ကအကန့်အသတ်တွေကြားထဲမှာရုံးကန်လှုပ်ရှားခဲ့ရတဲ့မြန်မာအမျိုးသမီးတွေအတွက်အခွင့်အရေးတွေပိုရလာတော့မယ်လို့လဲဆိုပါတယ်မြန်မာပြည်မှာအမျိုးသမီးဥယျာဉ်နဲ့အမျိုးသားဥယျာဉ်အမျိုးသမီးဥယျာဉ်ပုံများတယ်အရင်တုန်းကအမျိုးသမီးဆိုတာဟိုဘယ်လိုခေါ်မလဲအိမ်တော်ပြုပြီးလို့ရှိလို့ရှိရင်သားသမီးမွေးရမယ်အိမ်တော်ထိန်းသိမ်းရမယ်ဆိုတော့အဆင့်လောက်ကိုပဲတွင်းနေတဲ့ခက်ကိုကြော်ဖြတ်ခဲ့တာကြာပြီပေါ့နော်ဒါပေမဲ့လို့လုတ်ပိုင်ခွင့်နဲ့အခွင့်အရေးတွေကလိုသလောက်မရတဲ့အခါကျတော့အန်တီတို့တွေအောင်မြင်တဲ့အဆင့်ဟာအတိုင်းအတာတစ်ခုတည်းပဲရှိရပေါ့အခုဆိုနိုင်ငံတော်ဆိုရလည်းအားပေးလာတယ်တကယ်တကယ်အခုလိုအပ်လာမယ့် SME တွေလည်းအခုလုံးနေပေါ့နော်ဟိုမှာရှိပဲနဲ့ collateral မပါပဲနဲ့ခြေပေးတော့မယ်ဆိုတော့မူဝါဒတွေရောက်လာပြီဆိုတော့တဖြည်းဖြည်းနဲ့ဒီတဲ့ပို့ပြီးတော့တိုးတက်အောင်မြင်လာတဲ့ SME တွေအများကြီးပေါ်ထွက်လာရင်တော့တိုင်းပြည်ရဲ့စီးပွားရေးတိုင်းပြည်ရဲ့ GDP ကတည်တဲ့ပို့ပြီးတော့တက်လာမှာပါ